ကျွန်တော်တို့အခု21ရာစုနီးပညာခေတ်မှာတော့နောက်ထပ်ပုံစံတူလုံးဝဖန်တီးလို့မရနိုင်တဲ့အရာတစ်ခုရှိပါတယ်။အဲ့ဒါကတော့ Great Pyramid ပါ။ Pyramid ရဲ့ဖွဲ့စည်းတည်ဆောက်ထားပုံကခုခေတ်နီးပညာနဲ့တော့နားလည်လို့မရတဲ့အချက်တွေအများကြီးရှိနေပြီးတော့ကမ္ဘာမြေပြင်ပေါ်ကအထူးခြားအစမ်းပြားဆုံးအရာတစ်ခုဖြစ်နေပါတယ်။အဲ့တော့မေကွန်းကတစ်ခုပဲဒီ Pyramid ကိုရှေးဟောင်းလူမျိုးစုတွေဘယ်လိုဖန်တီးတည်ဆောက်ခဲ့တာလဲ။ Egypt Pyramid တွေကတော်ယုံတက်တန်းရင်နာတယ်မဟုတ်ပဲကျွန်တော်တို့တတိမထားမိလောက်အောင်ကိုရှေးကြတာပါ The Great Pyramid ကိုလွန်ခဲ့တဲ့နှစ်ပေါင်း4500တဲကတည်ဆောက်ခဲ့ပြီးတော့ Cleopatra တို့ခေတ်တုန်းကတော့ဒီ Pyramid ကတော်တော်ရှေးကြနေပါပြီဒါပေမဲ့တက်တန်းဒီလောက်ကြာနေတာတော့ Pyramid ကအခုချိန်ထိခိုင်ပါတယ်ရိမ့်ရိုင်သွားခြင်းလည်းမရှိဘူးနီးပညာတွေကလည်းအရင်အဆင့်မြင့်ပါတယ်ဒီဗီဒီယိုမှာတော့ Egypt Pyramid တွေရဲ့လိုအပ်ချက်တွေကိုလေ့လာဖော်ထုတ်သွားမှာပါဒီဗီဒီယိုအဆုံးကြရင် Pyramid တွေကကျွန်တော်တို့ထင်တယ်လို့တာမန်တင်းချိုင်းတစ်ခုမဟုတ်ဘူးဆိုတာကိုသဘောပေါက်လာပါလိမ့်မယ်ပထမဆုံး Great Pyramid of Giza ကိုကြည့်အောင်ဒီ Pyramid ကိုကြောက်တုံး 2.3 တန်းလောက်နဲ့တည်ဆောက်ထားတယ်ကြောက်တုံးတစ်လုံးချင်းစီအလေးချိန်က2တန်ကနေ80တန်ထိရှိပါတယ် Pyramid ရဲ့အမြင့်က480ပေကျော်ပြီးတော့တည်ဆောက်ပြီးနှစ်ပေါင်း3800ကျော်အတွင်းမှာအမြင့်ဆုံးဖြစ်နေခဲ့တာပါဒါပေမဲ့ထူးဆန်းတာကဒီအချက်ပါPyramid ရဲ့ဖွဲ့စည်းတည်ဆောက်ထားပုံကအရန်ကိုတိကျပါတယ်။ဘယ်လောက်တောင်တိကျလဲဆိုရင်အမြင့်ဆုံးနဲ့အနိမ့်ဆုံးကြားကွာခြားမှုကတလက်မတောင်မပြည့်ပါဘူး။ဘောလုံးကွင်း8ကွင်းစာလောက်ကြီးတဲ့ area တစ်ခုမှာတလက်မလောက်ပဲကွာတာပါ။ခုခေတ်တိုးတက်နည်းပညာတွေလေဆာတွေနဲ့လုပ်ရင်တော့ဒီလောက်တိကျဖို့ဆိုတာလုံးဝမလွယ်ကူပါဘူး။ပြီးတော့ဒီ Pyramid တွေကအတန်လိုက်အိမ်မြောင်တွေမပေါ်ခင်ခေတ်တည်းကတိဆောက်ခဲ့တယ်ဆိုတာကိုမမေ့ကြဘူးပါ။အဲ့တော့ဘလို့နီးပညာတွေသုံးပြီးတော့သူတို့တွေတိဆောက်ခဲ့ကြတာလေကျွန်တော်တို့ကြားဘူးတာက Pyramid တွေကိုကြေးကရိယာတစ်သားလဲ RAM တွေကိုအသုံးပြုပြီးဆောက်ခဲ့တယ်ဆိုတာပါအမှန်တော့တကယ်စဉ်းစားကြည့်ရင်မကိုက်ညီပါဘူး Pyramid အတွင်းမှာတွေ့ရတဲ့ granite ကျောက်တုံးအချို့က Aswan ကနေယူလာတာဖြစ်ပြီးအကွာအဝေးအနေနဲ့ဆိုမိုင်900ကျော်ပါတယ်ပြီးတော့အဲ့ဒီ granite ကကြေးထက်ပိုမာတဲ့အမျိုးအစားဖြစ်ပြီးတော့သူတို့တွေဘယ်လိုကျောက်တုံးပုံစံဖြစ်အောင်ဖြတ်ခဲ့တာလဲအခုခေတ်မှာတော့ granite ကိုဒီလောက်တန်ရှင်းတိကျအောင်ဖြတ်ဖို့ကခက်ပါတယ်ပြီးတော့လူတွေတိတ်တိမထားမိတဲ့အချက်တစ်ချက်ရှိပါတယ် Great Pyramid ကပုံမှန်ရှေးဟောင်းတင်းချိုင်းတစ်ခုလို့မဟုတ်ပါဘူး Egypt တင်းချိုင်းအများစုမှာ hieroglyph တွေပကြီးကားတွေရတနာတွေမမ်မီတွေကိုတွေ့ရတတ်ပါတယ်ဒါပေမဲ့ Great Pyramid မှာမရှိပါဘူးစာရေးထားတာမျိုးလည်းမရှိအလှဆင်ထားတာတွေလည်းမရှိအတိပြုနိုင်တဲ့မမ်မီတောင်ခုထိမတွေ့ရသေးပါဘူးဒီ Pyramid ရဲ့အတွင်းပိုင်းမှာအခန်းတွေကျင်းမြောင်းတဲ့လမ်းကြောင်းတွေပဲရှိပါတယ်စဉ်းစားစရာအကောင်းဆုံးနောက်တစ်ချက်ကဒီ Pyramid ကိုစောက်ခဲ့တယ်ဆိုတဲ့မှတ်တမ်းတစ်ခုမှမရှိတာပါညီပုံလည်းမရှိပလန်လည်းမရှိဘလို့ဆောက်လုပ်ခဲ့တယ်ဆိုတာကလည်းလုံးဝကိုမရှိတာပါကျွန်တော်တို့သမိုင်းမှာမှတ်တမ်းတင်မှုကိုချင့်မြတ်လို့ဆုံးလူမျိုးတွေလို့ပြောလို့ရတဲ့ Egypt တွေအတွက်ကထူးဆန်းလွန်ပါတယ် Egypt လူမျိုးတွေဘာတွေစားခဲ့တယ်ဘာတွေဝတ်ခဲ့လဲဘလို့ကစားနည်းတွေကစားခဲ့လဲဆိုတဲ့အသေးစိတ်အချက်တွေကိုပါမှတ်တမ်းတင်ထားတာပါဒါပေမဲ့သူတို့ရဲ့အကြီးဆုံးအောင်မြင်မှုကြီးဖြစ်တဲ့ Pyramid တွေနဲ့ပတ်သက်ပြီးဘာမှမတွေ့ရဘူးဆိုတော့တော်တော်ကိုထူးဆန်းမှုကောင်းပါတယ်ဒီ Pyramid တွေရဲ့ဖြစ်တည်မှုကတော်တော်ကြာခဲ့ပြီဆိုတော့ကျွန်တော်တို့တွေ Pyramid အကြောင်းတွေကိုအကုန်သိပြီးနီးစပ်နေပြီလို့ထင်ကောင်းထင်ကြပါလိမ့်မယ်ဒါပေမဲ့မဟုတ်ပါဘူးသိမကြာသေးခင်ကမှသိပ္ပံပညာရှင်တွေက Muon scanning လို့ဆိုတဲ့နည်းပညာကိုသုံးပြီးတော့ Great Pyramid အထဲကိုကြည့်လိုက်တဲ့အခါမှာအထဲမှာအရန်ကိုကြီးတဲ့နေရာလူကြီးတစ်ခုကိုတွေ့လိုက်ရတယ်မျက်လုံးနဲ့မြင်အောင်ပြောရရင်လေရင်တစ်စီးဝင်လို့ရတဲ့အထိကိုကျယ်နေတာပါအဲ့ဒီ space ကိုဘာအတွက်ကြောင့်သုံးခဲ့တယ်အထဲမှာဘာတွေရှိနေလဲဆိုတာအခုချိန်ထိဘယ်သူမှမသိပါဘူး Pyramid တွေရဲ့တက်တန်းကနှစ်ပေါင်းထောင်ချီပြီးတော့ရှိနေပါပြီခေတ်အဆက်ဆက်ဘုရင်တွေတဲ့အသက်ရှည်တယ် Empire တွေထက်ပိုခိုင်မာမှုရှိတယ်လူမျိုးတွေနဲ့ယဉ်ကျေးမှုတွေအကုန်မရှိတော့တာတောင် Pyramid တွေကအခုချိန်ထိကိုအသက်ရှင်နေသေးပါခင်ဗျာဟုတ်ကဲ့ပါကျွန်တော်ဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးတွေကိုကြိုက်နှစ်တက်တယ်ဆိုလို့ရှိရင် channel လေးကို subscribe လုပ်ပေးထားကြပါဦးနောက်ပတ်တွေမှာလည်းဒီထက်ပိုကောင်းတဲ့ season တွေကိုတင်ဆက်ပေးတော့မှာဖြစ်လို့စောင့်ကြည့်ကြပါဦးခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ